ဒီကနေ့တင်ဆက်ပေးမှာကတော့ကိုကရှိစစ်ကောင်စီတပ်စခန်း၅ခုကို MNDA ကထပ်မံသိမ်းပိုက်လိုက်ပြီး2029စစ်စင်ရေး38ရက်အတွင်းစစ်ကောင်စီတပ်စခန်း250ကျော်ကိုညီနောင်မမိတ်တများသိမ်းယူထားတဲ့တဲ့နဲ့နန်ခမ်းနဲ့ကောက်ခိုင်မှာစစ်ကောင်စီတပ်စခန်း၃ခုကို TNLA တိုက်ခိုက်တဲ့တဲ့တွေအပအဝင်နောက်ဆုံးရတဲ့တဲ့များကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးမယ့်တဲ့ကတော့ကိုကရှိစစ်ကောင်စီတပ်စခန်း၅ခုကို MNDA ကထပ်မံသိမ်းပိုက်လိုက်ပြီး2029စစ်စင်ရေး38ရက်အတွင်းစစ်ကောင်စီတပ်စခန်း250ကျော်ကိုညီနောင်မဟာမိတ်တပ်များကသိမ်းယူထားတဲ့တဲ့မှာကိုကန့်တပ်မတော် MNDA ကကိုကန့်နယ်မြေအတွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်း၅ခုကိုဒီဇင်ဘာ3ရက်နေ့ကထပ်မံသိမ်းယူနိုင်ခဲ့တယ်လို့ MNDA ကသတင်းထုတ်ပြန်ပါတယ်။ဒီဇင်ဘာလ3ရက်နေ့2029စစ်စင်ရေး38ရက်မြောက်နေ့စစ်ရေးအခြေအနေကိုအသိပေးခဲ့ခြင်းဖြစ်ပါတယ်။လက်ရှိကိုကန့်မြောက်ဖက်ချမ်းစစ်ကြောင်းများကရှီရှန်ဒေသအရှိတ်ဘက်ချမ်းထီဝင်ရောက်လာခဲ့ပြီးတောင်ဘက်ချမ်းစစ်ကြောင်းကလည်းတုံချိန်ပြန်ပတ်နေဆက်မှတ်တိုင်126 129ထိကြီးတက်လာခဲ့ပြီးဒီဇင်ဘာ3ရက်နေ့မှာ MNDA ကတုံရှက်ဒေသရှိစစ်ကောင်စီတပ်စခန်း၅ခုကိုထပ်မံသိမ်းပိုက်နိုင်ခဲ့ကြောင်းဖော်ပြထားပါတယ်။ MNDA ကလောက်ကိုင်းနီးရှိတုံချိန်အပြင်ဘက်ဟာမိုင်းတောင်နေရာမှာယာယီတဆွဲထားတဲ့စစ်ကောင်စီတပ်စခန်းကိုထိုးစစ်ဆင်တိုက်ခိုက်လာခဲ့ရာအဆိုပါစခန်းကိုသိမ်းပိုက်နိုင်ခဲ့ပြီးစတားအင်တောင်အချိန်မှာတပ်ဆွဲထားတဲ့စစ်ကောင်စီယာယီတပ်စခန်း၃ခုကိုလည်းရှင်းလင်းနိုင်ခဲ့ကတုံရှက်ဒေတာလောက်ရှုကုတ်ရွာနောက်ဖက်တောင်ကုန်းမှာတက်ဆွဲထားတဲ့စစ်ကောင်စီတရင်929စခန်းကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာတိုက်ပွဲ9နိုင်ကြာဖြစ်ပွားပြီးနေ့လယ်ပိုင်းမှာစခန်းကိုသိမ်းယူနိုင်ခဲ့တယ်လို့အသိပေးထားပါဗျ။အဆိုပါတိုက်ပွဲမှာစစ်ကောင်စီဖွဲ့ဝင်10ဦးကိုချေမောနိုင်ခဲ့ပြီးဒဏ်ရာရရှိသူများရှိသလိုလက်နက်များလည်းသိမ်းဆီးရရှိခဲ့တယ်လို့ဓာတ်ပုံမှတ်တမ်းများနဲ့အတူဖော်ပြထားပါဗျ။ထို့ပြင်သိမ်းနီမြို့နယ်မှာလည်းစစ်ကောင်စီရဲ့နန်းဆက်လက်ဗျူဟာကုန်းမှာထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်6ဦးကိုဖမ်းမိပြီး၎င်းတို့ဝတ်ထားတဲ့စိန်ပြောင်းတစ်ခု၊ရိုင်းဖယ်တနက်၊ဆက်တနက်၊ဂရန်ဒီယာစတဲ့လက်နက်မျိုးစုံနဲ့ခဲယမ်းများသိမ်းဆီးရရှိခဲ့တယ်လို့ထုတ်ပြန်ထားပါရယ်။ MNDA အနေနဲ့စစ်ကောင်စီရဲ့တပ်စခန်းအကြီးအသေးစုစုပေါင်း202ခုကိုသိမ်းပိုက်ရရှိထားပြီးဖြစ်တယ်လို့ထုတ်ပြန်ထားပါရယ်။တောင်တမတော် TNL ကလည်းစစ်ကောင်စီတပ်စခန်း49ခုထဲမှနေကိုသိမ်းပိုက်ထားပြီးဖြစ်အောင်2029စစ်စင်ရေးအတွင်းမှာညီနောင်မမေ3ဖွဲ့သိမ်းယူခဲ့တဲ့စစ်ကောင်စီစခန်း250ကျော်ရှိပြီးဖြစ်ပါရယ်။ထို့ပြင်ချင်းရွှေဟော၊မုတ်ကို၊ကွမ်းလုံ၊ပန်ဆိုင်၊ကုန်းချံစတဲ့မြို့၅မြို့ကိုသိမ်းပိုက်နိုင်ခဲ့ပြီးချင်းရွှေဟော၊မုတ်ကို၊ပန်ဆိုင်နဲ့ကျင်းဆန်ကျော်နယ်စပ်ဂိတ်၄ခုကိုသိမ်းပိုက်နိုင်ခဲ့တယ်လို့အသိပေးထားပါဗျ။လက်ရှိလက်နက်ကိုင်တော်လိုင်းတပ်ဖွဲ့မှတနင်္ဂနွေလုံးအတိုင်းအတာနဲ့မြို့နယ်19ခုကိုသိမ်းပိုက်နိုင်ခဲ့ကြောင်းလည်းထုတ်ပြန်ထားပါဗျ။ဆက်လက်ပြီးနန်းခမ်းနဲ့ကုတ်ခိုင်မှာစစ်ကောင်စီတပ်စခန်း၃ခုကို TNLA ကတိုက်ခိုက်တဲ့တဲ့မှာရှမ်းပြည်နယ်မြောက်ပိုင်းကိုခိုင်မျိုးနဲ့နန်းခမ်းမျိုးနယ်တို့ရှိစစ်ကောင်စီတပ်စခန်း၃ခုကိုတိုက်ခိုက်ခဲ့တယ်လို့တောင်းတပ်မတော် TNL ကအသိပေးထုတ်ပြန်ပါတယ်။ကိုခိုင်မျိုးနယ်နတ်ဖက်ကတပ်စခန်းကိုယမန်နေ့မနက်ကတိုက်ခိုက်ခဲ့ပြီးနန်းခမ်းမျိုးနယ်မိုင်းဝီရွာစစ်ကောင်စီစခန်းနဲ့နန်းခမ်းမျိုးနယ်စစ်ကောင်စီစခန်းသစ်ကုန်းတို့ကိုလည်းတိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။တိုက်ပွဲဖြစ်ပွားရာနန်းခမ်းမျိုးနယ်စခန်းသစ်ကုန်းဘက်မှစစ်ကောင်စီတပ်မှ Jet Fighter နဲ့စစ်တကြိမ်လာရောက်ပစ်ကိုပေးတိုက်ခိုက်ခဲ့ပြီးကင်းထောက် ATR-42 နဲ့ဘုံ24လုံးလာရောက်ကျဲချတိုက်ခိုက်ခဲ့တယ်လို့အသိပေးထားပါတယ်။စစ်ကောင်စီတပ်ဟာဒီဇင်ဘာလ2ရက်နေ့ညကလာရှုမြို့နယ်ပန်းသပြည့်အုပ်စုလုံတွေကျေးရွာမှာတိုက်လေနဲ့ပေါင်900ဘုံလေးလုံးကျဲချတိုက်ခိုက်ခဲ့တာကြောင့်လုံတွေကျေးရွာဒေသခံအမျိုးသမီးနှုတ်ဦးသေဆုံးပြီးတဦးဒဏ်ရာရရှိခဲ့ကာနေအိမ်ကိုလုံးထိခိုက်ပျက်စီးခဲ့တယ်လို့အသိပေးထားပါတယ်။လာရှုမြို့နယ်ပန်းထိုးလင်းကျေးရွာနဲ့ပန်းဟုံကျေးရွာနေတဝိုင်းမှာစစ်ကောင်စီတပ်မှလက်နက်ကြီးနဲ့ဆက်ရှိကြိမ်ပစ်ခတ်တိုက်ခိုက်ခဲ့ပြီးမူဆယ်မြို့နယ်ကောင်းဝဲကျေးရွာတုံခမ်းကျေးရွာနဲ့105မိုင်အနီးတဝိုင်းမှာစစ်ကောင်စီတပ်မှလက်နက်ကြီးနဲ့12ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ထားပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဖားပွန်ခရိုင်အတွင်းမှာနိုဝင်ဘာလတိုက်ပွဲများအတွင်းတရင်မှုအပါအဝင်စစ်ကောင်စီ24ဦးသေဆုံးပြီးကေနလီဘက်မှ12ဦးကြာဆုံးတဲ့တဲ့မှာကရင်မျိုးသားအစည်းအရုံး KNU ဖားပွန်ခရိုင်ကရင်မျိုးသားလူမျိုးရေးတပ်မတော်ကေနလီတပ်မှ9နေမြေမှာနိုဝင်ဘာလအတွင်းတိုက်ပွဲ68ကြိမ်ဖြစ်ပွားခဲ့ပြီးနှစ်ဖက်ထိခိုက်ကြာဆုံးမှုရှိခဲ့တယ်လို့တပ်မှ9ကသတင်းထုတ်ပြန်ပါတယ်။ကနလီတပ်မဟာငါနဲ့စစ်ကောင်စီအကြားနိုဝင်ဘာလအတွင်းတိုက်ပွဲဖြစ်ပွားမှုအနှစ်ချုပ်ကိုဒီဇင်ဘာ3ရက်ညပိုင်းကအသိပေးထုတ်ပြန်လာခြင်းဖြစ်ပါတယ်။ဖာပွန်ခရိုင်အတွင်းနိုဝင်ဘာလတိုက်ပွဲများအတွဲမှာအချမ်းဘက်စစ်ကောင်စီဘက်မှ24ဦးသေဆုံးက73ဦးဒဏ်ရာရရှိခဲ့ပြီးသေဆုံးသူများမှာတရင်မှု2ဦးပါဝင်ပြီးဒဏ်ရာရရှိသူများထဲမှာတပ်ခွဲမှု2ဦးပါရှိတယ်လို့အသိပေးထားပါတယ်။အပြန်အလှန်တိုက်ခိုက်မှုများအတွင်းကနလီတပ်မဟာငါမှစစ်တီတော်12ဦးကြာဆုံးပြီးအယောက်90ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်။စစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုကိုအားထားပြီးတိုက်လေနဲ့ဘုံကျဲတိုက်ခိုက်မှုများလှုပ်ဆောင်ခဲ့ပြီးဖာပွန်ခရိုင်လူသောမြို့နယ်ဖဲထာကြီးရွာနဲ့နီးနားရှိကျေးရွာများအတွင်းသို့ဘုံစံ9ကြိမ်တိတိလာရောက်ကျဲချတဲ့ကဲ့သို့120မမ120မမနဲ့60မမ
စုစုပေါင်း84လုံးတည်တည်ရွာအတွင်းသို့အကြောင်းမဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ထို့သောပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်လူမှုနေအိမ်များပျက်စီးမှုနဲ့အိမ်ဝင်းတိရိစ္ဆာန်များသေဆုံးမှုရှိခဲ့တယ်လို့ဖော်ပြထားပါတယ်။ဆလပေမရရတဲ့မှာကင်းလာတဲ့စကားတစီမိုင်းဆွဲတိုက်ခိုက်ခံရတဲ့တဲ့မှာမန္တလေးတိုင်းမရရမြို့နယ်မှာညဘက်ကင်းလာတဲ့စကားတစီကိုမိုင်းဆွဲတိုက်ခိုက်ခဲ့ရမှာထိခိုက်သေဆုံးမှုများရှိခဲ့တယ်လို့မရရမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကသတင်းထုတ်ပြန်ပါတယ်။ဒီဇင်ဘာလ1ရက်နေ့ည8နာရီခွဲကမရရမြို့နယ်ရင်းနှီးသားရဲစခန်းမှာစစ်ကောင်စီတပ်သားများနဲ့ပြူစောထိအင်အား30ခန့်ဟာဆယ်တော်ကြီးကျေးရွာဘက်သို့စစ်ကားတစီနဲ့ကင်းလဲရန်ထွက်လာစဉ်မှာပရိသာမိုင်း3လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာလို့မရရဘက်ကဖော်မှပြန်ကြားရေးတာဝန်ခံကပြောဆိုထားပါဗျ။တိုက်ခိုက်မှုကြောင့်စစ်အုပ်စုဘက်မှ9ဦးနေရာမှာတင်းသေဆုံးပြီး15ဦးခန့်ထိခိုက်ဒဏ်ရာများရရှိခဲ့တယ်လို့စစ်ကုသနေသည့်စစ်အုပ်စုဝင်များနဲ့10ဦးထက်မှန်သေဆုံးခဲ့တယ်လို့အတွင်းသတင်းရရှိထားကြောင်းအထက်ပါတာဝန်ခံကဆိုပါဗျ။စကားစားနဲ့ပြုံနယ်ပေါင်းပြီးရင်းနှီးသားကနေဆရာဘက်ကိုနေမည်ရှင်းလင်းရေးအတွက်ဆိုပြီးကားနဲ့ထွက်လာတာပါ။အမှတ်မထင်ထွက်တာမျိုးတွေများတယ်လို့မရရဘက်ကဖောက်ခွဲပြန်ကြားရေးတာဝန်ခံကပြောဆိုထားပါဗျ။ဆိုပါစစ်စင်ရေကိုမရရမြို့နယ်ပကဖာတိုက်နယ်သုံးပကဖာတပ်ဖွဲ့9ညီနောင်နဲ့မိုးချိုးပြောက်ကြားတပ်ဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။နိုဝင်ဘာလအတွင်းကလည်းမရရမြို့နယ်အရှိချမ်းမှာစစ်ကောင်စီတပ်နဲ့ဒေသတွင်း PDF ဖွဲ့များတိုက်ပွဲများပြင်းထန်စွာဖြစ်ပွားခဲ့ပြီးတော့စစ်အုပ်စုထိခိုက်မှုများကပြည်သူအချို့လည်းဖမ်းဆီးတပ်ဖြတ်ခံခဲ့ရပါတယ်။ညီနောင်မအမိတ်3ဖွဲ့ရဲ့ပြောင်မြောက်တဲ့ဖြစ်ွားကြောင့်ပုံမင်းအောင်လိုင်းတို့တတိုင်နေပြီးတော့မှခေါင်းမီးတောက်နေမယ်ဆိုတာပြေးကြည့်စရာမလိုပါဘူး။ရုပ်ရှင်ကားတွေတဲကလို့မြေကြီးပုံတွေပုံစံငယ်အယုတ်လေးတွေနဲ့ဟိုတောက်တီထောက်လို့ရင်အလုတ်လဲရှုပ်နေမယ်ဆိုတာလည်းအသေးချပါညီနောင်သုံးဖွဲ့ဘက်ကလည်း2029ဆစ်စင်ရေးတလားပြည့်တဲ့အချိန်တနိုင်ငံလုံးအတိုင်းအတာနဲ့စီရေးအရှိန်မြင့်မယ်လို့ပေါ်တင်ကြေညာထားပြီးသားပါအခုတောင်တနိုင်ငံလုံးနီးနီးတိုက်ပွဲတွေကအရှိန်မြင့်နေတာဖြစ်ပါတယ်တကယ်ဆိုမဲအောင်လိုင်းရဲ့တည်ရင်မှုတွေတက်မမှုတွေဟာ2029ဆစ်စင်ရေးစတင်ပြီးသိပ်မကြခင်မှာပဲအခြေအနေမှန်ကိုရိပ်စားတင်ခဲ့ပါတယ်ဒါပေမဲ့အသက်တွေသာကြီးလာပြီးပညာကောင်းကောင်းမတတ်တာကြောင့်လက်စားဖို့ပဲတည်တဲ့အဲ့ဒီအောက်ခြေအရာရှိတွေဟာအသည့်သတိမစင်ကျင်နိုင်ခဲ့ပါဘူး။မုံကိုမှာတက်မမှုတယောက်သေဆုံးခဲ့တာကိုကြည့်ရင်အထင်းသားမြင်နိုင်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းမှာဆိုလေခွန်ဆာလန်းနဲ့ခြောက်တုံးကစစ်တပ်ကမောင်းပိုင်စီးနိုင်ခဲ့တဲ့မိုင်းချက်စကန်ကိုတော်လိုင်းအင်အားစုတွေကသိမ်းနိုင်ခဲ့ပါတယ်။အဲ့ဒီစကန်ဟာစစ်တပ်အတွက်တော့ဝါဘက်ကလာမဲ့ထိုးစစ်ကိုခုခံဖို့ပြင်ဆင်ထားတဲ့ရှေ့တန်းခန့်စစ်စကန်ဖြစ်ပါတယ်။အဲ့ဒီစကံဟာလာရှုမြို့ကိုချင်းချောက်လာနိုင်တဲ့အတွက်အဓိကအရေးပါတဲ့နေရာတစ်ခုပါ။အဲ့ဒီစကံမကြရဲ့အတွက်မင်းအောင်လိုင်ဟာလေကြောင်းနဲ့လက်နက်ကြီးပစ်ကိုအကျဉ်းတရားကျော်ကူညီခဲ့ပေမဲ့နောက်ဆုံးမှာတော့ TNL လက်ထက်ကျရောက်ခဲ့ပါတယ်။အဲ့ဒီစကံမှာရှိတဲ့တယင်မှုကို TNL ကလက်နက်ချဖို့အချင်းချင်းသတိပေးခဲ့ပေမဲ့စစ်ကိုတောင်းထားတာကြောင့်ကောင်းမာတဲ့တယင်မှုဟာတလာနီးပါးကြာခုခံခဲ့ပါတယ်။အဲ့ဒီစကံဟာကွန်တွေးပိတ်စကံတစ်ခုဖြစ်ပြီးတော့လာရှုမြို့ရဲ့အရှေ့မြောက်ဘက်သိန်းညီမြို့ရဲ့အရှေ့တောင်ဘက်နဲ့ကွမ်းလုံမြို့ရဲ့အနောက်တောင်ဘက်မှာရှိပါတယ်။ဒါပေမဲ့အဲဒီစကန်ကိုစစ်ကိုလာနိုင်မဲ့လမ်းကြောင်းတွေဟာဖြတ်တောက်ခံထားရပါတယ်။ဒါကြောင့်လေကြောင်းနဲ့လက်နက်ကြီးပစ်ကူသာပေးနိုင်ခဲ့ပြီးလက်နက်ခဲယမ်းနဲ့ရိတ်ခါတွေကိုလည်းလေကြောင်းကနေသာချပေးနိုင်ခဲ့ပါတယ်။နောက်ဆုံးမှာ DNL ကအဲဒီစကန်ကိုသိမ်းပိုက်မိချိန်မြေမြုပ်ထားတဲ့အလောင်း50ကျော်တွေ့ရပြီးသိမ်းမိတဲ့လက်နက်တွေဆိုတာတင်းစာမကပါဘူး။အခုတော့စစ်ကောင်စီဟာစစ်တပ်မျိုးဖြစ်တဲ့ဘီယူလင်ကတစင်တက်လာတဲ့စစ်ကြောင်းတွေဟာလည်းတိန်းညမျိုးကိုကြော်ဖို့ဆိုတာမဖြစ်နိုင်သေးပါဘူး။ဒီအခြေအနေတွေကိုသုံးသပ်ကြည့်မယ်ဆိုရင်မင်းအောင်လိုင်းတို့အုပ်စုဟာရှမ်းမြောက်ကိုဘလို့မှမထိန်းထားနိုင်ဘူးဆိုတာပေါ်လွင်နေပေမဲ့အောက်ခြေကအရာရှိတွေကတော့ကောင်းမှနေတုံးပါပဲ။ဥပမာပြရရင်နန်းခမ်းမြို့နယ်ရဲ့တောင်ဘက်မှာရှိတဲ့စကန်းတစ်ကုံကို TNL ကအခုထိမသိမ်းနိုင်သေးပါဘူး။ဒါပေမဲ့အနည်းနဲ့အမြန်သိမ်းနိုင်မယ်ဆိုတာကိုတော့ရဲရဲကြီးပြောရပါတယ်။ဒါပြင်ကိုကန့်ဒေသကလောက်ကန်မြို့ဟာလည်းသိမ့်မကြခင်တော်လိုင်းအင်အားစုတွေလက်ထဲရောက်မယ်ဆိုတာသိကြတဲ့လောက်ရှိနေပါပြီ။ဒါဆိုစစ်တပ်ဟာရှမ်းမြောက်ကိုလက်လွတ်တော့မှလားဆိုတဲ့တွေးဆမှုတွေရှိလာပါဗျ။အာဖဂန်နစ္စတန်၊ကမ်ဘောဒီးယားစတဲ့စစ်ပွဲတွေကို2000ပြည့်နှစ်မတိုင်ခင်ကတည်းကလေ့လာနေတဲ့သတင်းထောက်အန်တိုနီဒေးဗီကတော့စစ်ကောင်စီမှရွေးချယ်စရာ3ခုရှိတယ်လို့ဆိုပါဗျ။အဲ့ဒါကတော့နံပါတ်1အနေနဲ့ရှမ်းမြောက်ကိုတံပြန်စစ်ထိုးဖို့နံပါတ်2လာရှုမြို့ကိုခံစစ်အခိုင်အမာလုပ်ပြီးပြန်တိုက်ယူဖို့နဲ့နံပါတ်3အချက်အနေနဲ့ရှမ်းပြည်မြောက်ပိုင်းနဲ့ရှမ်းပြည်အရှေ့ပိုင်းကတပ်တွေကိုရုတ်သိမ်းပြီးမန္တလေးမှာခန့်စစ်အခိုင်အမာတည်ဆောက်ဖို့ဖြစ်ပါတယ်။ဒါပေမဲ့နံပါတ်1ဟာလုံးဝမဖြစ်နိုင်တဲ့အချက်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့စစ်တပ်ဟာနိုင်ငံတော်စစ်မျက်နှာအများပြားကိုရင်ဆိုင်နေရပြီးရခိုင်ပြည်နယ်နေရာမျိုးမှာပါအသေးလေးခုခံကာကွယ်နေရတာကြောင့်အင်အားတွေထုံထုတ်ဖို့မဖြစ်နိုင်ပါဘူး။အခုတော့အင်အားတပေါင်းခွဲလောက်နေပြည်တော်ကိုပို့ထားပြီးခုခံစစ်အတွက်စစ်ကောင်စီကပြင်ထားပြီးပါပြီ။ဒါပြင်
တံပြန်ထိုးစစ်အတွက်လမ်းကြောင်းဟာမိုးစင်မန်းလေးလမ်းကြောင်းတစ်ခုတည်းရှိပြီးမြေပြင်ကနေလာတဲ့စစ်ကောင်စီစစ်ကြောင်းတွေဟာလည်းအခုထိသိမ်းနေမျိုးကိုမကျော်နိုင်သေးပါဘူး။လေကြောင်းကနေအင်အားတွေစစ်ကိုပေးနိုင်ဖို့ဆိုတာကတော့စစ်ကောင်စီအတွက်အကန့်အသတ်လုံးဝရှိနေပါတယ်။ဒုတိယအချက်ဖြစ်တဲ့လာရှိုးမျိုးကနေအပီပြင်ခံစစ်တယ်ပြီးခုခံမလားဆိုတာကလည်းမဲအောင်လိုင်းတို့အတွက်တော်တော်အန္တရာယ်များတဲ့လုပ်ရဖြစ်ပါတယ်။အခုချိန်ထိမျိုးပေါ်ကိုစစ်မီမကူသေးတဲ့မိုးဆဲကိုတော်လိုင်းအင်အားစုတွေကသိမ်းပိုက်ပြီးအောက်ဆင်းလာမယ်ဆိုရင်တော့လာရှိုးဟာတိန်နီနဲ့မူဆဲကြမှာပိတ်မိတဲ့အနေအထားဖြစ်သွားမှာပါတတိယနေ့ဖြစ်တဲ့ရှမ်းမြောင်းနဲ့ရှမ်းရှိကအင်အားတွေကိုရုပ်ပြီးမန္တလေးမှာခန့်စစ်ပြင်မယ်ဆိုရင်တော့စစ်ကောင်စီကလူဝင်အားဆုံးရှုံးမှုကိုခုသာခံသာဖြစ်သွားနိုင်ပေမယ့်လက်နက်ခဲယံတွေနဲ့စခန်းတွေဆုံးရှုံးမှုကြောင့်စစ်တပ်ကိုထောက်ခံသူတွေဂျားထဲမှာတည်းမကပဲဒေသတွင်းနိုင်ငံတွေဂျားထဲမှာပါအခုထက်ပိုပြီးဂုံတိုက်ခါဆုံးရှုံးရမှာဖြစ်ပါတယ်ဒါပေမဲ့စစ်တပ်ဟာတတိယနေ့လမ်းကိုရွေးထားပုံရပါတယ်ဘာကြောင့်လဲဆိုတော့နေပြည်တော်ကိုအင်အား 1,000 ခွဲလောက်ထပ်တိုးထားတာအပြင်စခန်းတွေနဲ့မျိုးတွေကိုပါတိတ်မကြခင်လက်လို့ရတော့မယ်ဆိုပြီးနေပြည်တော်သတင်းရက်ခွက်ကနေကြားနေရလို့ပါ။ဒါဆိုတိတ်မကြခင်အချိန်မှာပဲပြေးလွင်ဒါမှမဟုတ်နောင်ချိုဟာစစ်ကောင်စီအတွက်ရှေ့တန်းခံစစ်ဖြစ်လာနိုင်ပြီးမန္တလေးနဲ့နေပြည်တော်အတွက်ဒုတိယခံစစ်ဖြစ်လာနိုင်တဲ့အခြေအနေဖြစ်ဖို့ရာခိုင်နှုန်းများနေပါပြီ။မန္တလေးကတော့နေပြည်တော်အတွက်ဒုတိယခံစစ်ဖြစ်လာနိုင်တဲ့အခြေအနေဖြစ်ဖို့ရာခိုင်နှုန်းများနေပါပြီ။ဒါကြောင့်ရှမ်းပြည်မြောက်ပိုင်းကစစ်ကောင်စီရဲ့အောက်ခြေအရာရှိတွေနဲ့စစ်သားတွေဟာကောင်းမမှာပဲအခုချိန်ကလေးကအလံဖြူထောင်းထားမယ်ဆိုရင်ကိုယ့်အသက်ကိုကိုယ်ပိုင်မှာဖြစ်တယ်လို့မဲအောင်လိုင်းတို့လိုစစ်ကောင်းဆောင်တွေအတွက်ရှမ်းမြောက်ကနေအခေါ်ခံရပြီးမြေပြင်ကနေပြန်ပြီးတော့အသေးခံကာကွယ်ပေးရမယ့်ရန်ကလည်းလွတ်မြောက်နိုင်မယ်ဆိုတာမြေကြီးလက်ခံမလွဲပါပဲ။